၎င်းပူရာတွေအမရသေးလို့ထူးထူးခြားခြားပေါ်ထွက်လာတဲ့၎င်းအမတေဥအလုံးမဲမင်္ဂလာပါဘာမီစနောင်းကနေကြောကြောလိုက်ပါတယ်မြန်မာနိုင်ငံမှာအိမီဆန်၎င်းပူရာတွေကဆလို့နေရာတတော်များများမှာလည်း၎င်းဝင်ပူလာကြပါတယ်၎င်းခေတ်ကိုတည်ထောင်ခဲ့တဲ့အိမီဆန်က၎င်းပူရာတွေကိုရပ်တန့်လိုက်ပေမဲ့လည်းအရှိန်မရက်သေးပဲဆက်လက်ပူးနေဆဲဖြစ်ပါတယ်အခုဆိုရင်တော့မြန်မာနိုင်ငံမှာ၎င်းပူရာတွေတင်မကပဲ၎င်းအမတေဦးကြီးပါပေါ်ပေါက်လာပြီးဖြစ်ပါတယ်၎င်းအမတေဦးကတော့ဂမ်ဘီယာပစ္စည်းဖြစ်ပြီးတံမိုးဖျက်လို့မရအောင်ရှားပါတယ်လို့ဆိုပါတယ်အမြန်လန်16မိုင်5ဖလုံးမှာမလ24ရက်နေ့တုန်းကတစ္ဆာမန်တိုင်းဇေဒီတော်မြတ်ကြီးကိုထီတော်တင်အခမ်းအနားပြုလုပ်ခဲ့ပါတယ်ထီတော်တင်အခမ်းအနားနေ့မှာပဲဆရာတော်စီကို၎င်းအမျိုးတင်နဲ့38ပိတ်သား၄ကျင်ရှိတဲ့ကျောင်းစိရိုင်းတုံးကြီးကိုလာရောက်လှူဒန်းသူတယောက်ရှိခဲ့ပါတယ်။ကျောင်းစိရိုင်းတုံးကအနက်ရောင်ကျောင်းစိဖြစ်ပြီးဒိန်းထောင်ချီတက်ပါတယ်။ဒိန်းထောင်ချီတန်းတဲ့အနက်ရောင်ကျောင်းစိတုံးကိုလည်းနဂါပုံဖြစ်ထွန်းထုအောင်ပါပေါ့။ဆရာတော်ကိုနဂါအမတ်တေလှူဒန်းထားတာကြောင့်လူများချီးရှုလို့ရအောင်ပြသထားပါတယ်။နဂါအမတ်တေကအဖြူရောင်ဥပုံစံရှိပြီးနဂါတွေကဒီဥကိုစောင့်ရှောက်ကြတယ်လို့ဆိုပါတယ်။နဂါတိုင်းပြည်တွေမှာနဂါအမတ်တေဦးကအထွတ်မြတ်ထားတဲ့အရာတစ်ခုဖြစ်ပြီးတော့ဒီအရာကိုပဲဝိုင်းဝန်းစောင့်ရှောက်ကြပါတယ်။နဂါအမတ်တေကိုဒီတိုင်းကြည့်ရင်တော့တာမန်ဦးလို့ထင်ရပေမဲ့လည်းအသုံးဝင်တဲ့နေရာတွေရှိပါတယ်။တချို့တွေကနဂါအမတ်တေဦးကိုတံမိုးကြီးပေးပြီးတော့စူးစောင့်ကြပါတယ်။ငွေရှိတိုင်းလဲဝယ်လို့မရတာကြောင့်ရှားပါပစ္စည်းဖြစ်တံမိုးထားကြပါတယ်။နဂါအမတ်တေဦးကအတုနဲ့အစ်စ်ကိုလည်းခွဲကြလို့ရပါသေးတယ်။နဂါဦးကနေအချိန်ကာလကြာမြင့်လာတာကြောင့်ကြောက်ဖြစ်သွားခဲ့ပြီးကန်ကြည့်ရင်တော့ပေါပပပဖြစ်နေပါတယ်။နဂါအမတ်တေဦးပေါကိုမိထုတ်လိုက်ရင်တော့လင်းလာတတ်ပါတယ်။နဂါအမတ်တေဦးရှိတဲ့နေရာတဝိုက်ကိုလည်းနဂါတွေကစောက်ရှောက်ပေးကြတာကြောင့်အနောက်ရှက်တွေကင်းဝဲတယ်လို့ဆိုပါတယ်။တချို့တွေကတော့တိုးတက်နေတဲ့သိပ်ပံခစ်ကြီးတွေမှာနဂါအမတ်တေကမဖြစ်နိုင်ပဲကြောက်တုံးတစ်ခုခုပဲဖြစ်မယ်လို့ထင်ကြပေးနေကြပါတယ်။ဒါပေမဲ့ဆရာတော်ကတော့လာရောက်လှူဒန်းတဲ့ပစ္စည်းကိုတကတကမတွေဘူးတုထဖြင့်မြင့်ဘူးယုံသာပြသထားယုံပဲရှိပြီးတရားရိပ်သာကိုသာအတိတ်ကဖွင့်လှစ်ထားတာဖြစ်ပါတယ်။နဂါအမတ်တေဦးကိုတော့ဖုံဖုံကလည်းဘလို့နေရာမှာမှအသုံးချမှာမဟုတ်ဘူးလို့မိန့်သွားခဲ့ပါတယ်။တိုက်ဆိုင်နာတစ်ခုကတော့မမြင်ရမြင်ရပုံကိုယ်တွေက900သားသမီးကိုရည်စူးပြီးတော့ဇေဒီတဲပေးဖို့အတွက်အကြမ်းမြင်ရသူတွေထံကနေတဆင့်တောင်းဆိုခဲ့ပါတယ်။အရိကနေအများရဲ့စူပေါင်းအားနဲ့ဇေဒီတဲဖြစ်သွားခဲ့တာပေါ့ဖုံဖုံကတရားစခန်းနေဖွင့်လှစ်ထားတာကြောင့်ဇေဒီတဲတာကိုအမတန်ပင်မဲ့လဲမမြင်ရမြင်ရပုံကိုယ်တွေကကူညီပြီးဇေဒီကြီးဖြစ်မြောက်သွားခဲ့ပါတယ်တစ္ဆာမန်တိုင်းဇေဒီတော်မြတ်ကြီးကိုထီတော်တင်စင်တုံးကလည်းထူးခြားမှုတွေကိုကြုံတွေ့ခဲ့ရပါတယ်အလှရှင်တွေကအလွန်လျောက်ရောက်လာတဲ့အပြင်အခုတခါမှလဲနဂါအမတ်တေတွေနဲ့ကြောက်စိန်တုံးကြီးရောက်ရှိလာခဲ့တာပေါ့နဂါအမတ်တေရှိတဲ့အကြောင်းကိုတော့အမီဆန်ကလည်းတရားနာလာရောက်ခဲ့ပါတယ်နဂါအမတ်တေရှိနေပေမဲ့လည်းအမီဆန်ကပူကံမှုတွေကိုမလုပ်တော့ဘူးလို့အတိတ်တည်းပြောထားလိုက်ပါပြီ။ဘရိတ်သတ်တွေကခဏခဏဝင်ပူးရင်မချစ်တော့ဘူးလို့ပြောတာကြောင့်အမီဆန်ကအများရှိမှဝင်မပူးတော့ပဲတိတ်တခိုးလေးပဲနဂါပူသွားတော့မှာပေါ့။နဂါအမတ်တေကအစ်စ်ပဲဖြစ်နေမလားအထုဖြစ်နေမလားဆိုတော့ဘရိတ်သတ်တို့ရဲ့အမြင်ကိုလည်းပြောပြခဲ့ပါဦးနော်။ကြည့်ရှုပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ထပ် celebrity သတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ကြဖို့တောင်းဆိုလိုက်ပါစေ။နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေရှင်